မင်္ဂလာပါခင်ဗျာမင်္ဂလာပါရှင် VOA TV Magazine စီစဉ်ကကြိုဆိုပါရစေဒီကနေ့ TV Magazine စီစဉ်မှာတင်ဆက်ပေးမယ့်သတင်းတွေထဲမှာတော့အရေးပေါ်လိုအပ်လာရင်ရက်ပိုင်းအတွင်းဖြန့်ချနိုင်မယ့်တပ်ဖွဲ့ဖွဲ့စည်းမှုနေတိုးအဖွဲ့ကသဘောတူလိုက်ပါတယ် Today we agreed to create what I would call a spearhead within our response force a very high red နေတိုးအဖွဲ့တွင်မှုချုပ် Anderson Rasmussen ကတောက်ကြနေမှာပဲအဲ့လိုဖွဲ့စည်းမယ့်အကြောင်းကြေညာလိုက်တာပါUK နိုင်ငံဝေလနယ်မှာနေတိုးဖွဲ့ခေါင်းဆောင်တွေနှစ်ရက်ကြာဆွေးနွေးခဲ့ကြပြီးမှပဲအဲ့လိုကြေညာခဲ့တာပါ။ယူကရိန်းနဲ့ရုရှားလိုလာတဲ့ခွဲထွက်ရေးတပုံတွေအပြစ်ခတ်ရက်စဲဖို့သဘောတူလိုက်ကြပါပြီ။မြန်မာနဲ့အိန္ဒိယတိုက်ငယ်မှာဂျီဟတ်ဘာသာရေးစစ်ပွဲဆင်နွှဲဖို့အယ်ကိုင်ဒါအဖွဲ့ကိုတီထောင်လိုက်ပြီးလို့အဖွဲ့ခေါင်းဆောင်ကကြေညာလိုက်တဲ့အတွက်လူညုံရေးတိုးမြင့်မှုမြန်မာအစိုးရကဆောင်ရွက်နေပါတယ်။အမေရိကန်သတင်းတောက်နောက်တစ်ယောက်ကို Islamist State စစ်သွေးကြွတွေကခေါင်းဖြတ်လိုက်ပြီးမဲ့ကြောက်ရွံ့သွားမှာမဟုတ်ဘူးလို့ကမ္ဘာခေါင်းဆောင်တွေကတုံ့ပြန်ခဲ့ကြပါတယ်။အမရာဦးသိန်းစိန်ကတော့ဥရောပနိုင်ငံ၃နိုင်ငံစီခီးလေလေနေပါတယ်ဒီလိုမျိုးတပတ်တွင်းထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ခင်ဗျာအမေရိကန်ပြည်ထောင်စုမှာဒီဇင်ဘာလကျရင်မဲဆက်ကြဝလာပြိုင်ပွဲကိုလာပြီးတော့ပြိုင်တဲ့အခါမှာမြမရင်ကျေးမှုဒလိထုံးစံတွေကိုပေါ်လွင်အောင်လို့စ조사နေပါတယ်လို့မဲဆက်ကြဝလာမြမရှားထွတ်အိန္ဒြာကပြောပါတယ်အဲ့တော့တမီး organization နဲ့ပူးပေါင်းပြီးတော့ဟိုတမီးဆွေးနွေးနေတဲ့အချိန်မင်းနေရဟိုရောက်သွားတဲ့အခါကျရင်မြန်မာနိုင်ငံကိုစားပြုပြီးတော့မဲဆက်ကြဝလာပြိုင်ပွဲဝင်တဲ့အခါမှာဒီမြန်မာနိုင်ငံရဲ့ကောင်းမွန်တဲ့အချက်တွေကိုထုတ်ဖော်ပြသွားနိုင်ဖို့စ조사နေတယ်လို့ရှားထွတ်အိန္ဒြာက VOA နဲ့မေးမြန်းခန်းမှာပြောကြားခဲ့ပါတယ်။ကိုမသိသေးတာတွေအများကြီးရှိနေသေးတဲ့အတွက်လည်းအများကြီးလေ့လာနေပါတယ်လို့ဆိုပါတယ်။2014မဲဆက်ကြဝလာမြန်မာနဲ့မေးမြန်းခန်းအပြည့်အစုံကိုတော့နောက်ပိုင်းမှကြည့်ရှုရပါမယ်ရှင်။ဘတ်စင်စီစဉ်ဖြစ် American Idiom အသုံးလုံးများအင်္ဂလိပ်စာသင်ခန်းစာအစီအစဉ်နဲ့ကမ္ဘာတဝန်းကထင်ရှားကျော်ကြားသူတွေနဲ့အနုပညာရှင်တွေရဲ့သတင်းတူတူထွက်ထွားတွေကိုပြောပြနေတဲ့တက်တက်ရောင်သတင်းလွှာတို့ကိုလည်းထုတ်လွှင့်ပေးဖို့ရှိပါတယ်ခင်ဗျာ။ကဲခုရေဆုံးတော့ကိုကြကြောသိန်းရေဒီပြီးခဲ့တဲ့သတင်းပတ်ထဲမှာဖြစ်ခဲ့တဲ့ထဲကဒီထူးခြားရဲပေါ့လေမြန်မာနဲ့ကမ္ဘာသတင်းတွေကိုအရင်ဆုံးတင်ဆက်လိုက်ကြရအောင်ရှင်။ကောင်းပါပြီမဆုမြတ်မွေဒီနေတိုးမမေနိုင်ငံတွေအနေနဲ့လိုအပ်လာရင်တပ်ဖွဲ့တွေကိုရပ်ပိုင်းတွင်ဖြန့်ချနိုင်အောင်အစဉ်အသင့်ဖြစ်နေမဲ့တပ်ဖွဲ့ဖွဲ့စည်းဖို့နေတိုးဖွဲ့ခေါင်းဆောင်တွေသဘောတူခဲ့ကြပါတယ်။မြန်မာနိုင်ငံပါဝင်တဲ့အိန္ဒိယတိုက်ငယ်မှာဂျီဟတ်ဘာသာရေးစစ်ပွဲဆင်နွှဲဖို့အယ်ကိုင်ဒါအဖွဲ့ကိုတီထောင်လိုက်ပြီးလို့ကြေညာချက်ထွက်လာပြီးတဲ့နောက်လူညုံရေးတိုးမြှင့်ဖို့မြန်မာအစိုးရကဆောင်ရွက်နေပါတယ်။အမေရိကန်သတင်းတောက်နောက်တစ်ယောက်ကို Islamist State စစ်သွေးကြော်တွေကခေါင်းဖြတ်တက်လိုက်ပြီးမဲ့ကြောက်ရွံ့သွားမှာမဟုတ်ဘူးလို့ကမ္ဘာခေါင်းဆောင်တွေကတုံ့ပြန်ခဲ့ကြပါတယ်။သမ္မတဦးသိန်းစိန်ကတော့ဥရောပတိုင်ငံ၃နိုင်ငံစီကိုခီးလှည့်လည်နေပါတယ်။ဒီလိုမျိုးတပတ်အတွင်းထူးခြားတဲ့သတင်းတွေကိုကိုစော်ဝင်းလိုင်ကတင်ပြပါမယ်ခင်ဗျာ။နေတိုးမဟာမိတ်နိုင်ငံတွေမှာအရေးပေါ်လိုအပ်လာရင်ရပ်ပိုင်းအတွင်းမှာဆင်လွတ်နိုင်အောင်အစင်းသည့်ဖြစ်နေမဲ့တပ်ဖွဲ့ဖွဲ့စည်းဖို့နေထိုးခေါင်းဆောင်တွေသဘောတူခဲ့ကြပါတယ်။လေကြောင်းရေကြောင်းကနေအများဆုံးဆေလွန့်ဖြန့်ချနိုင်မဲ့အင်အားထောင်နဲ့ချီတဲ့တပ်ဖွဲ့တစ်ခုဖွဲ့စည်းမယ်ဆိုတာကိုနေထိုးအဖွဲ့အတွင်းရမှုချုပ်ဘိုဂျိုဂျီအန်ဒါစ်ဖော့ဂရက်စမစင်ကတောက်ချနေကကြေညာခဲ့တာပါ။ UK နိုင်ငံဝေလနယ်မှာနေထိုးအဖွဲ့ခေါင်းဆောင်တွေနေ့ရက်ကြာတွေ့ဆုံဆွေးနွေးခဲ့ပြီးမှအခုလိုသဘောတူခဲ့ကြတာဖြစ်ပါတယ်။ယူကရိန်းနိုင်ငံမှာရုရှားကဝင်ရောက်ဆော့ဖက်နေတဲ့ကိစ္စနဲ့ Islamist State စစ်သွေးကြွတွေရဲ့အန္တရာယ်တွေကိုနေတိုးထိပ်သီးဆွေးဝဲမှာအဓိကဆွေးနွေးခဲ့ကြပါတယ်။အရှေ့အလယ်ပိုင်းက IS စစ်သွေးကြွအဖွဲ့ကိုအစွမ်းကုန်ချေမှုန်းသွားမယ်လို့အမေရိကန်သမ္မတဘာရက်အိုဘားမားကပြောကြားခဲ့ပါတယ်။နေတိုးထိပ်သီးဆွေးဝဲဒုတိယနေ့အဖြစ်ကျင်းပတဲ့တောက်ကြနေ့မှာပဲယူကရိန်းနဲ့ရုရှားလိုလားတဲ့ခွဲထွက်ရေးတပုံတွေကလည်းဘလာရက်နိုင်ငံမှာတွေ့ဆုံဆွေးနွေးခဲ့ကြပြီးအပြစ်ခတ်ရစဲဖို့သဘောတူခဲ့ကြပါတယ်။ဒါပေမဲ့ယူကရိန်းကနေခွဲထွက်မဲ့သူတို့ရဲ့မူကတော့ပြောင်းသွားမှာမဟုတ်ဘူးလို့တပုံတွေကပြောပါတယ်။ Exactly who I am by now.American တရင်တော်နောက်တရကိုခေါင်းဖြတ်တတ်တဲ့ဗီဒီယိုကို Islamic State စစ်သွေးကြွတွေထပ်ပြီးထုတ်ပြန်ခဲ့ပါတယ်။ဗီဒီယိုထဲမှာမျက်နှာကိုအဝတ်မဲရောင်နဲ့ဖုံးအုပ်ထားသူကသူတို့အဖွဲ့ဝင်တွေအပေါ်အမေရိကန်ကဆက်ပြီးတိုက်နေမယ်ဆိုရင်သူတို့ရဲ့ဓာတ်နဲ့အမေရိကန်တို့လက်တွေကိုဆက်လီးသွားမှာဖြစ်တယ်လို့ဗြိတိန်မှာပြောကြတဲ့အင်္ဂလိပ်အသံတော်မျိုးနဲ့သမ္မတဘာရက်အိုဘားမားကိုတက်ရိုက်ပြောထားပါတယ်။သူတို့ဖန်ဆီးထားတဲ့ဗြိတိန်လူမျိုးတစားကန်ဒေးဗစ်ဟိန်းစ်ကိုလည်းတပ်ပစ်မယ်လို့အင်္ဂါနေ့ကထုတ်ပြန်တဲ့ဗီဒီယိုထဲမှာချိန်ချောက်ထားပါတယ်။ဒီလိုလို့အမေရိကန်ကကြောက်လန့်သွားမှာမဟုတ်ဘူးလို့ဥရောပမှာရောက်နေတဲ့အမေရိကန်သမ္မတဘာရက်အိုဘားမားကတုံ့ပြန်ပြောကြားခဲ့ပါတယ်။သတင်းတော့ Sotloff ကိုတပ်ဖြတ်သူတွေဟာရိုင်းစိုင်းဆက်ဆုပ်စရာကောင်းသူတွေဖြစ်ပြီး UK နိုင်ငံကသူတို့ရဲ့ချင်းချောက်မှုကြောင့်တုံ့လုံးမှာမဟုတ်ဘူးလို့ဝန်ကြီးချုပ် David Cameron ကလည်းပြောကြားခဲ့ပါတယ်။မြန်မာနဲ့အိန္ဒိယတိုက်ငယ်မှာ jihad ဘာသာရေးစစ်ပွဲဆင်နွှဲဖို့ Al-Qaeda အဖွဲ့တိုးချဲ့ဖွဲ့စည်းလိုက်ပြီးလို့ Al-Qaeda အဖွဲ့ခေါင်းဆောင် Ayman al-Zawahiri ကကြေညာခဲ့ပါတယ်။ကြာသပတေးနေ့ကအင်တာနက်ပေါ်မှာထွက်ပေါ်လာတဲ့ဗီဒီယိုထဲမှာ Ayman al-Zawahiri ကနနစ်ကျော်ပြင်ဆင်ခဲ့ပြီးတဲ့နောက်အိန္ဒိယတိုက်နယ်ဘက်မှာ Khaitat al-Jihad အဖွဲ့ကိုတီထောင်လိုက်ပြီးလို့ဆိုပါတယ်။အဲ့ဒီအဖွဲ့ကအိန္ဒိယ၊မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေမှာ Jihad ဘာသာရေးစစ်ပွဲကိုဆင်နွှဲသွားမယ်လို့ပြောပါတယ်။
အဲ့ဒီလိုကြေညာချက်ထွက်ပေါ်လာခဲ့ပြီးနောက်အိန္ဒိယနိုင်ငံကလုံခြုံရေးတပ်ဖွဲ့တွေအကြမ်းမှာအထူးတက်လှမ်ထားပါတယ်မြန်မာနိုင်ငံမှာလည်းလုံခြုံရေးကိုသတိဝရိယနဲ့စောင့်ကြည့်ပြီးလုံခြုံရေးကိုတိုးမြှင့်သွားမယ်လို့တာဝန်ရှိသူတွေကဗီအိုအေမြန်မာပိုင်းကိုပြောပါတယ်အခေရအဖွဲ့ဟာအာရှဘက်မှာဆိုရင်အာဖဂန်နစ္စတန်နဲ့ပါကစ္စတန်နိုင်ငံတွေဘက်မှာတက်ကြွလှုပ်ရှားနေတဲ့အကြမ်
ဒီမိုကရေစီအတွင်ကူးပြောင်းရေးဆောင်ရွက်မှုတွေကိုဝန်ကြီးချုပ်အင်္ဂလာမာခဲလ်နဲ့ပါလီမြို့တော်မှာပို့ထူးနေကဆွေးနွေးခဲ့ကြပါတယ်မြန်မာနိုင်ငံကဒီမိုကရေစီအတွင်ကူးပြောင်းရေးဆောင်ရွက်မှုတွေကိုဝန်ကြီးချုပ်အင်္ဂလာမာခဲလ်ကပြောကြားခဲ့ပါတယ် 2015မှာကျင်းပမဲ့ရွေးကောက်ပွဲကိုလည်းလွတ်လပ်မြတာပြီးပွင့်လင်းမြင်သာမှုရှိမယ်လို့မျှော်လင့်ကြောင်းလည်းပြောကြားခဲ့ပါတယ်။သမ္မတဦးသိန်းစင်ကတော့ဒီမိုကရေစီစနစ်စီအသွင်ပြောင်းနေတာတုံးနှစ်သက်တမ်းပဲရှိသေးတဲ့မြန်မာနိုင်ငံမှာအခက်အခဲတွေအများကြီးရှိနေပေမဲ့သွေးထွက်တန်ရုံမရှိဘဲပြုပြင်ပြောင်းလဲမှုတွေလုပ်နိုင်တယ်ဆိုတာကိုပြောကြားသွားပါတယ်။ ထိုင်းနိုင်ငံမှာရွှေ့ပြောင်းအလုပ်သမားတွေရဲ့အခွင့်အရေးအတွက်တက်တက်ကြွကြွလှုပ်ရှားဆောင်ရွက်နေတဲ့ဗြိတိန်လူမျိုးအန်တီဟော့ကိုထိုင်းနိုင်ငံကအကြီးဆုံးတည်တည်ထုတ်လုပ်တဲ့ကုမ္ပဏီတစ်ခုကဘာကောင်းမြို့မှာတရားစွဲခဲ့ပါတယ်။နီထရဖရုတ်ကုမ္ပဏီရဲ့စက်ရုံမှာရွှေ့ပြောင်းလုပ်သားတွေမတရားအလုပ်အမြတ်ထုတ်ခံနေရတဲ့ကိစ္စကိုလည်းလူသိရှင်ကြားဖြစ်အောင်ဆောင်ရွက်နေတဲ
ဒီမနက်ငယ်ရဲ့ယဉ်ကျေးမှုနဲ့ဒလေထုံးနှံတွေကိုအမေရိကန်ပြည်တော်စုမှကျင်းပမဲ့2014မဲဆက်ကြဝဠာပြိုင်ပွဲမှာပြတ်တက်နိုင်မှုစူးစမ်းနေပါတယ်လို့မဲဆက်ကြဝဠာမြန်မာမရှားထွတ်အိန္ဒရာကပြောပါတယ်။ပြိုင်ပွဲကြရင်မျိုးကုန်းနေမိတဲ့အခါဖြစ်ဆိုနိုင်မှုကိုလည်းအများကြီးလေ့လာနေပါတယ်လို့ VOA နဲ့တည်သက်မေးမြန်းခန်းမှာသူကပြောခဲ့ပါတယ်။2013ပြိုင်ပွဲဝင်ခဲ့တဲ့မဲမိုးဆက်ဝိုင်းကလည်းသူ့ရဲ့အတွေ့အကြုံတွေကိုဝေမျှပြောပြနေတယ်လို့ဆိုပါတယ်။ပြိုင်ပွဲဝင်တဲ့အခါပြည်သက်ရဲ့အားပေးမှုကအရေးအကြီးဆုံးတောင်းအားဖြစ်တယ်လို့ဆိုတဲ့မတ်ရှားထွတ်အိန္ဒရာကိုဥရောပနိုင်ငံကရန်ကုန်မြို့ဗီအိုရုံးမှာတွေ့ဆုံမေးမြန်းထားတာပါ။အပြည့်စုံကိုကြည့်ရှုနိုင်ပါပြီခင်ဗျာ။ Miss Universe ပြိုင်ပွဲဟာဟလာဘဝစာ၃မျိုးနဲ့ပြိုင်ရတယ်။ဟုတ်တယ်။နော်ပထမက National Costume ။ဟုတ်။နောက်တစ်ခုက Swimsuit ။နောက်တစ်ခုက Evening Gown ။ဟုတ်။ဆိုတော့ Swimsuit နဲ့ Evening Gown ကတော့နိုင်ငံတကာဒီထုံးတမ်းစင်လာမှာအားလုံးလိုလိုသူတို့ဒီဘာလို့ဖြစ်တဲ့အတွက်ကြောင့်မို့သူတို့ကလေ့ကျင့်ပေးကောင်းလေ့ကျင့်ပေးနိုင်ပါလိမ့်မယ်အဲ့တော့ National Costume နဲ့ပတ်သက်လို့ဘလူးများ Sharr Htut စဉ်းစားပြင်ဆင်ထားတယ်ဥပမာဆိုကြပါစို့မနစ်ကတော့ဆိုမိုးဆက်ဝိုင်းသူ့ကိုသူဒီရခိုင်အမျိုးသမီးပုံစံနဲ့အကုန်ပြင်သွားတယ်အဲ့အဲ့လိုမျိုးသူပေါ့နော်လုပ်သွားတယ်ပေါ့အဲ့တော့ဒီ Sharr Htut က National Costume ကကိုယ့်အကိုယူရမှာဖြစ်တဲ့အတွက်ကြောင့်ဘလူးများစဉ်းစားထားတယ်အခုကကြာတမီးမြေတခုနဲ့လည်းမဖြစ်ဘူးလေအဲ့တော့တမီးကတမီးတို့ organization နဲ့ပူးပေါင်းပြီးတော့ဟိုတမီးဆွေးနွေးနေတဲ့အတိုင်းမင်းနေရဲ့ဟိုရောက်သွားတဲ့အခါကျရင်ကိုမမနိုင်ငံရဲ့ယဉ်ကျေးမှုဓလေ့ထုံးစံကိုရဲ့မမအရေပေါ့နော်ဘလို့အဝိစာမနစ်ကမမိုးဆက်တော့ဝါဆိုရင်ရက်ခိုင်ဟုတ်သူကလောက်ပြသွားခဲ့ပြီအခုတမီးကဒီထက်ပို့ပြီးတော့ကောင်းဘလို့လုံမလဲဆိုတော့ဆွေးနွေးနေအခုချိန်ပြီးတော့အတိအလင်းရော့မဖြစ်သေးဘူးဟုတ်ပြီးတော့ဒီ news တွေကိုမီးတဲ့မိကိုနေရှိအောင်နော်ဒီ digital intelligence ဘလောက်ဉာဏ်ပညာထက်မြဲလဲဆိုတော့ဉာဏ်ပညာစွမ်းရည်ကိုစူးစမ်းမေးမြန်းတဲ့မိကိုမျိုးအတွက်ဘောနော်ဖြည့်နိုင်ဖို့ဒီ general knowledge တွေဘုဒ္ဓနောက်တစ်ခါဒီ IQ နဲ့ပတ်သက်တာရောရှားထုတ်အနေနဲ့ဒီဘလိုပြင်ဆင်သွားဖို့စဉ်းစားစီစဉ်ထားလဲဟုတ်တမီးကအမှန်တော့တမီးအသက်လည်းငယ်သေးတယ်ငယ်သေးတဲ့အခါကျတော့တမီးကအခုအသက်20အရွယ်နဲ့တမီးတီတင်တီထိုက်တာရေအကုန်လုံးတမီးလေးလာထားရေဒီထက်ပို့ပြီးတော့လဲတမီးလေးလာနေရေဘာလို့ဆိုတော့တမီးကငယ်သေးတဲ့ခါကျတော့တမီးတချို့မသိတရားရရမ်းများရေများတာကတို့တစ်ချိန်တို့မေးလာတဲ့ခါကျရင်ကိုကအကုန်လုံးနှီးပါမဖြေနိုင်အောင်မှဟိုအယိုးသားဆုံးနဲ့အကောင်းဆုံးတော့ဖြေခဲ့ပို့တော့စူးစမ်းထားရေဟုတ်ဘာလို့ဆိုတော့တမီးရမ်းငယ်တဲ့ခါကျတော့တို့မေးခွန်းနဲ့တမီးဖြေဖို့ဆိုတာတချို့ဟာရေဆိုတာခက်ခဲလေအဲ့ဒီအတွက်တည်းရောတမီးတေချာလေ့ကျင့်ထားရေဟုတ်လာမယ့်ဒီဇင်ဘာလမှာအမေရိကန်နိုင်ငံဘက်စပီကာစပီမှာလုပ်ပိုင်း Miss Universe 2014ပြိုင်ပွဲနဲ့ပတ်သက်လို့ရှားထွတ်ဘလို့ရှုမြင်ထားတယ်။ဒါမနစ်ကတော့ရုရှားမှာလုပ်ခဲ့တဲ့ Miss Universe 2013
ပြိုင်ပွဲ60ဝိုင်တို့ရဲ့အတွေ့အကြုံတော့မနစ်ကတော့နော်ဒီဟုတ်ဒီပြိုင်ပွဲနဲ့ပတ်သက်တဲ့အကြောင်းအရာတွေအားလုံးဒါရှာတုကတီးပြီးတော့ကိုကပါပြီးတော့ရှေ့ကြည့်ရတော့ကိုကပေါ့နော်ကိုပါရှေ့ကြည့်ကြည့်ပြီးတော့ဒါပါလို့လည်းဟုတ်ဟုတ်ဘယ်လိုသင်ခန်းစာထုတ်မယ်စသည်ဖြစ်ပေါ့နော်အဲ့တော့အဲ့လိုနဲ့ပတ်သက်လို့ရှာတုဘယ်လိုများ2014အတွက်ကို2013ကိုရှင်းပြီးတော့ဘယ်လိုများစိတ်ထဲမှာဖြစ်ပေါ်နေလဲဆိုတော့ပြောပြပြီးတော့ပြေးတော့ပြီးဘယ်လိုဖြစ်လဲဆိုတော့မနေ့ကတော့မိုးဆက်မှာသူ့ပြန်ပြောပြမဲ့စီနီယာမရှိဘူးတမျိုးကြတော့မိုးဆက်ကသူ့ရဲ့ပညာတွေအကုန်လုံး share လုပ်ပေးတယ်သူတွေ့ကြုံရရတယ်အကုန်လုံးပြန်ပြောပြတယ်ပြီးတော့အစစအရာသူအကုန်ပြန်သိမိတယ်သူ့မှာ share လိုအပ်ချက်တွေသူမှမလိုအပ်အောင်သူတေချာတမျိုး share လုပ်ပေးရပေါ့နော်အဲ့အတွက်တမီးကပို့ပြီးတော့စူးစမ်းဖို့အခွင့်အရေးပို့ရှိတယ်။ဘာလို့ဆိုတော့မိုးဆက်တောင်းသွားဆိုရင်မနေ့ကအချိန်လဲလုံလောက်မရှိဘူး။သူ့မှာစီနီယာလည်းမရှိဘူး။အဲ့တော့ဘယ်လိုပဲဖြစ်သူဒီစင်းကြီးရောက်သွားတာကွာဒါသူတော်တယ်လို့ပြောရမှာပေါ့နော်။ဟုတ်အကောင်းဆုံးရှင်ပြရင်ဟုတ်တမီးကတော့အမထက်လည်းပို့ပြီးအချိန်ရတယ်။ပြီးတော့အခွင့်အလမ်းတွေလည်းအများကြီးပဲ။ကိုညီပတ်မိုးပေးတဲ့သူတွေကလည်းအများကြီးပဲ။အဲ့တော့တမီးကအမထက်ပို့ပြီးတော့စူးစမ်းလို့ရကိုစူးစမ်းမှုကိုလိုတော့อ่ะဗောနော်တမီးကတမီးကိုပဲစိုက်ဖို့ပဲလိုတော့ရဲ့တမီးမှာဘာမှစိုးရိမ်မှုမှန်မှုလည်းမရှိဘူးအဲ့တော့အကောင်းဆုံးတော့တမီးပြိုင်သွားမယ်အယိုးသားဆုံးနဲ့အကောင်းဆုံးပြိုင်သွားမယ်အဓိကတော့တမီးကလိုနေရာပြိသက်အားပေးမှုပဲဘာလို့ဆိုတော့ဒီဗောနော်မြန်မာနိုင်ငံမှာဒီမှာရှိနေရင်းနဲ့တောင်မှကိုဘလောက်ပဲပင်မန်းပင်မန်းဟိုအိမ်ပြန်ရောက်လို့အင်တာနက်လေးဖွင့်ကြည့်လိုက်လို့တို့ comment လေးတွေတွေ့ရင်ကိုကအမောပြေတယ်အဲ့တော့ Facebook ထဲမှာဟို website တွေမှာဗောနော်အဲ့လိုမျိုးတွေ့ရင်အမောပြေတယ်ဝေဖန်မိတဲ့သူတွေကိုလည်းကွာကျေးဇူးတင်တယ်ဘာလို့ဆိုတော့သူတို့တွေအဲ့လိုဝေဖန်မှာတမီးကတမီးအားနဲ့ချက်ကိုတမီးတိမှာပြင်လို့ရမှာအဲ့တော့သူများနိုင်ငံသွားရင်ပို့ဆိုးမယ်ဘာလို့ဆိုတော့ဒါသူများနိုင်ငံရောက်လာပြီးအခုလိုမိဘလည်းမရှိဘူးကိုကိုကြီးမမလို့လည်းမရှိဘူးတိုင်မမလည်းမမလည်းမရှိဘူးကိုတယောက်တည်းသွားပြီးရုန်းကန်ရတော့မှာတခြား miss တွေအကုန်လုံးနဲ့အဲ့ချိန်မှာပရိသတ်ကတော့ကိုအားပေးဆိုကိုကလေအဲ့မှာတပန်းတာတယ်ဘာလို့ဆိုတော့သူတို့ပြန်ပြောကွာကြွားလို့ရတွေ့လာငါတို့နိုင်ငံအဲ့လိုဆိုတာမျိုးတမီးကဖြစ်စေခြင်းနဲ့အဲ့တော့တမီးကိုပို့ပြီးအားပေးစေခြင်းနဲ့တမီးကတော့အစွမ်းကုန်စူးစမ်းခဲ့မယ်ဟိုပြိုင်ပွဲနေလေးကိုနောက်ဆုံးအနေနဲ့ပြန်သွားကြတာပေါ့နော်အားလုံးပြောရှင်ပြန်စစ်စားတော့အဲ့တော့ Shutter interview တခုကပြောတာဦးတွေ့တယ်ဦးသဘောလဲကြတယ်ဟိုပေါ့နော် Shutter ပြောပုံလေးကတကယ်အားလုံးလည်းအပျော်လေးကူးဆက်သွားတော့ Shutter ကဘာပြောလဲဆိုတော့တမီးကတဲ့ရမယ်လို့မလုံးဝမထင်ဘူးနော်ဘယ်တော့မှမထင်သားဆိုရပြီးလို့အစင်ဘောဆင်းလာတဲ့အဖြစ်ကိုအခုရလိုက်တယ်လို့ဟုတ်စိတ်ထဲမှာမိုးလေးနဲ့တို့လေအော်ငါစူးရဝါးပြီပဲဆိုတာမျိုးအဲ့လိုမျိုးပေါ့နော်ဟာအဲ့မိုးမဲ့လေးရောအဲ့အခက်အတန့်လေးကိုလည်းဗီဒီယိုပြိတက်ကိုလည်းပြန်ပြီးမျှပြပါဦးအဲ့ဒါတော့သူများနဲ့အင်တာဗျူးလိုက်တာမှာတွေ့လိုက်တာပေါ့နော်အားလုံးကပြည်ချင်မှသိပါမယ်ဗီဒီယိုပြိတက်တဲ့အဲ့မိုးမဲ့လေးကိုနော်ကို့ကိုပေါ့နော်ဒီကဇွန်တန်စင်လာဆွီတီကိုလာအဲ့ဒါဒီရှာထွလာဆိုတော့ကဖြစ်နေတဲ့အချိန်မှာအဲ့ဒါဒီဒီနင်းအဲ့ကိုစန်ထွpresenter လဲဟလာ Miss Universe 2014 goes to so yeah ရတယ်ရောဟလာဒီမီးတွေရောတစ်ခါရကစားဟုတ်ဟုတ်เนาะနောက်တစ်ခါဒီတီးလုံးကလဲတစ်ခါလဲဟိုအောက်ကပြိတ္တအတန်လဲရမ်းရမ်းဟုတ်ပြိတ္တအတန်လဲမှာအာဒီကိုစန်းတို့ကနေရော goes to contestant number 18 ရော online ထဲမှာဘလို့ဖြစ်သွားလဲအဲ့ဒါလေးအဲ့ moment လေးကိုပြန်ပြောပြပါအဲ့ဒါကြောဘလို့လဲဆိုတော့အခုနဥပြောသလိုပဲတမီးကပြန်ဝဲတောက်ချောင်းလုံးမှာလဲစိတ်ညစ်တယ်ဆိုတော့မရှိဘူး။တမီးကလည်းအဲ့လိုစိတ်ညစ်စရာရှိရင်တော့မှသူများတို့ကပေမကူ။အဲ့တမီးစိတ်ညစ်စရာရှိရင်လည်းတယောက်တည်းပဲ။လူတိုင်းကမသိဘူး။အဲ့တော့ကုန်းလာပြောကြရင်အမြဲပျော်ရယ်ပေါ့နော်တမီးကိုကြည့်ရင်တဲ့။အဲ့တော့ပြန်ဝဲတောက်ချောင်းလုံးမှာလဲတမီးကအကောင်းဆုံးရှင်ပြိုင်ခဲ့တယ်။တမီးအယိုးသားဆုံးလည်းပြိုင်ခဲ့တယ်။ပြီးတော့ဘလို့စိတ်ထားခဲ့လဲဆိုတော့မနစ်ကထက်တမီးတို့ဒီနှစ်ကအများကြီးကိုတိုးတက်တယ်။ခီးစင်တွေလည်းအများကြီးသွားရတယ်။အတွေ့အကြုံတွေလည်းအများကြီးရတယ်။အဲ့တော့ဟုတ်ကိုမိသားစုနဲ့တွားရင်ဟိုဒီလိုမျိုးအတွေ့အကြုံတွေလည်းရမှာမဟုတ်ဘူးလေအဲ့တော့ကိုကဘာပြောဒီပြိုင်ပွဲစဝင်လိုက်တာနဲ့ကို့မှာလက်ဆောင်ပစ္စည်းလည်းအများကြီးရတယ်တငယ်ချင်းတွေလည်းအဲ့လိုအတွေ့အကြုံတွေရောတငယ်ချင်းတွေအများကြီးရတဲ့ခါကျတော့ဒါအမျက်ပဲဆိုတဲ့စိတ်ပဲတိတ်မှရှိရဲ့အဲ့မှာမျှော်လင့်ချက်ရှိရဲ့ငါတနည်းဒီ Miss Universe ဖြစ်ကိုဖြစ်ရမယ်ဆိုတဲ့မျှော်လင့်ချက်ကိုရှိရဲ့ဒါမဲ့ဟိုဘယ်လိုမလဲဘယ်လိုပြောမလဲဟိုယုံကိုကိုယုံကြည်ရဲ့ဆိုတာထက်အဲ့လိုမျိုးပေါ့နော်အရင်တော့မမျော်လင့်ထားဘူးမျော်လင့်ချက်ပဲရှိရအဲ့ရလိုက်ပြီဆိုတော့အဲ့မှာဟုတ်အဲ့လိုမျိုးပေါ့နော် shock ဖြစ်သွားတယ်ဆိုတာမယုံတာပေါ့နော်ဆိုတော့တမီးကအဲ့ဒီတကယ်စင်မော်လဲရောက်ကောတော်တော်များလဲတိကြတယ်အဲ့ဒီမျက်နှာအနေထားဖြစ်သွားတဲ့ပုံစံမျိုးလေးတမီးလဲပြန်ကြည့်ပြီးရည်ကျင်တယ်ကိုယ့်ဘာသာကိုဆိုတော့ကိုကတမီး top 5လောက်ထိတော့မှန်းထားတယ်ဒါပေမဲ့ရည်စုကြီးရမယ်လို့တိုင်းမမှန်းထားဘူးပြီးတော့ပိုးဆိုတာဘယ်လိုလဲဆိုတော့อ๋อดีเนี่ยเนี่ยงาน้องเนี่ยจําได้ตะเมียบลาวเลยเลยสอด
ဒီပြိုင်ပွဲပြီးသွားရင်ငါဘယ်လိုသွားပြိုင်မယ်ဘာလုပ်မယ်ဘာလို့အဲ့လိုစဉ်းစားတာလဲဘာလဲလေသတိထားမိလိုက်တာနော်သူစိတ်ဓာတ်ကဒီပဲပေါ့နော်ဒီနေ့ပြိုင်နောက်နေ့ပြိုင်မယ်ဟုတ်ဟုတ်အလံမလဲဆိုတဲ့စိတ်ဓာတ်သူကသတိထားလိုက်မှာနော်ဟုတ်အဲ့လိုမျိုးအဲ့လိုမျိုးဖြစ်နေတဲ့အချိန်မှာကိုက9ရောက်တယ်လဲပေါ့ငါကျင်းနေပြီတော်ပြီပေါ့နော်ဒီလောက်ပဲပြီးသွားပြီပေါ့နော်အဲ့လိုထင်မျောမှာ9ရောက်တယ်မှာ second round ကျင်းရောလဲကဘာဖြစ်ဘူး first round ကျင်းရောလဲဘာဖြစ်ဘူးအဲ့3ရောက်မှာတချက်ဖြစ်သွားတဲ့တချိန်ကအဲ့ဒီမှာကိုစန်းထွက်អော်လိုက်တော့မှာအဲ့ဒီဆိုတော့မှာအရန်ကိုလေဘယ်လိုပြောမလဲလက်ထွက်သွားလူကဘာဖြစ်လို့ဖြစ်သွားမှန်းလည်းမသိလိုက်ဘူးအဲ့လိုမျိုးပေါ့နော်ကိုပြန်လာဘာဖြစ်သွားမှန်းလည်းမသိလိုက်ဘူးဒါပေမဲ့အခွေပြန်ကြည့်မှတည်ရတယ်အဲ့လိုမျိုးဖြစ်သွားအရန်ကိုလန့်သွားပြီးတော့မနှက်ကြတော့လဲအော်ငါရပါလားပြီးတော့ရပြီးသွားတော့လဲမယုံဘူးအဲ့လိုအင်တာဗျူးတွေကလာမေးတာတခါကြိုင်ကြောင်အဲ့လိုမျိုးဘာပြောလို့ပြောအောင်မသိဘူးပေါ့အဲ့လိုမျိုးကြီးဖြစ်တာဟုတ်Miss Universe Myanmar 2014 belongs to contestant number 18. ဘုံမဲ့လေးပြန်ပြောပြပေးရတဲ့ကျေးဇူးတင်ပါတယ်အဲ့တော့နောက်ဆုံးအနေနဲ့ view ပြည်သက်ကြည့်ကိုဟလာကိုအခုသွားပြိုင်မဲ့ဒီ Miss Universe 2014 American နိုင်ငံဒီ Las Vegas ပြည်မှာเนาะ Nevada ပြည်နယ် Las Vegas ပြည်မှာကျင်းပမဲ့2014ပေါ့เนาะ Miss Universe 2014နဲ့ပတ်သက်ပြီးတော့ပြည်သက်ကြည့်ကိုကိုအနေနဲ့ဟလာဗာများဟိုခရီးစကားတော့မဟုတ်ပေါ့เนาะဒါပေမဲ့အာမဘန်ဒီဘာလီများပြောနေတယ်လေနောက်ဆုံးအနေနဲ့တမီအာမခံတယ်ဆိုတာထားပေါ့เนาะတမီအာမတော့မခံခြင်းဘူးကလေးလည်းမပေးခြင်းဒါပေမဲ့တမီးအကောင်းဆုံးစ조사မယ်အခုချိန်မှာလည်းဟိုတမီးအများကြီး조사နေရပြီဆိုတော့အချိန်ဒီလောက်အချိန်အများကြီးရရပေါ့နော်အဲ့အချိန်အများကြီးရတဲ့အချိန်မှာပြင်ဆင်ကြရရှိရတယ်တမီးပြင်ဆင်နေရပရိသတ်တွေကလည်းအကြံပေးရဝေဖန်ကြအဲ့အားတွေကိုလိုက်ပြီးတမီးပြင်ဆင်နေရတမီးအားနာချက်ကိုလည်းတမီးတည်နေရအဲ့တော့ဒီလိုအားနာချက်မျိုးထပ်မဖြစ်အောင်ပြီးတော့လို international သွားပြန်ရအောင်မယ်ဆိုကြဲပေါ့သူတို့ထပ်မတိုင်တော့မှသူတို့နဲ့ dance တူကလိုက်နိုင်ရမယ်ပြီးတော့တမီးကပူဖြစ်စင်စရာတမလို့နိုင်ငံရဲ့ယဉ်ကျေးမှုတွေပေါ့နော်အဲ့လိုမျိုးငါတို့နိုင်ငံဘလို့ရှိရဲဆိုတာမျိုးအဲ့လိုမျိုးသူတို့ကိုဘလို့ပဲဖြစ်နေဖြစ်နေပြောပြသွားခြင်းနဲ့သူတို့တိသွားပြပြခြင်းနဲ့အဲ့လိုမျိုးအဲ့အချိန်မှာသူတို့ကလည်းအော်ညီတို့နိုင်ငံဒီလိုမျိုးလားဆိုတာမျိုးပေါ့နော်ဘာလို့ဆိုတော့အခုချိန်မှာမြန်မာနိုင်ငံကလောကလူတွေစိတ်ဝင်စားမှုအရန်ခံနေရတယ်အဲ့တော့တမီးအဲ့ဒါကိုပုံပြီးစိတ်ဝင်စားအောင်ဟိုသူတို့တချို့တွေဆိုလည်းမကောင်းတာတွေစိတ်ဝင်စားရှိမယ်ကောင်းတာတွေစိတ်ဝင်စားချက်ဒါပေမဲ့တမီးအဲ့လိုကောင်းတာတွေအကုန်လုံးထုတ်ပြသွားခြင်းနဲ့အဲ့တော့အဒီဟိုပြောနေတာတခွာတော့ဗောနော်တမီးကိုအားပေးစေခြင်း ਨੇ အဲ့တော့သူတို့တွေအားပေးမှာတမီးကစူးစားပို့ပြီးစူးစားနိုင်မှာဗောနော်အဲ့တော့အဓိကတော့ပြိတ္တရဲ့အားပေးမှုပဲပြိတ္တသာတမီးကိုအားပေးမယ်ဆိုရင်တမီးကပို့ပြီးစူးစားအကြုံနဲ့တဲ့အတွက်တမီးလည်းဘာပဲလှုပ်လှုပ်ဗောနော်စိတ်အားတက်ပြီးတော့အားတက်တရောအကုန်လုံးလုပ်မယ်အခါကျရင်ဘယ်လိုပဲပြောဟို universe ဆိုတာကလှတာတခုလည်းနဲ့ပေးရမဟုတ်ဘူးစူးစားဖို့စိတ်နေစိတ်ထားအစအကုန်လုံးကိုကြည်ပြီးပေးရဖြစ်တဲ့အတွက်ဟိုတခုခုကြောင့်တမီးအဲ့လိုမျိုးညှိုးမိုင်မသွားခြင်းမာဘူးလို့အဲ့တော့တမီးကိုလည်းအားပေးပါတမီးကလည်းပြိတ္တအားပေးရချိုးနဲ့အောင်လို့တမီးအကောင်းဆုံးစ조사ပြီးရှင်ပြိုင်ခဲ့ပါမယ်လို့တမီးကပြောခြင်းပါတယ်ဟုတ်ပြည့်တူပါတယ်ဆက်တူဒီအချိန်ပေးပြီးတော့ဟောနော်လာပြီးတော့ဒီတွေ့ဆုံမင်းမြန်ကမ်းမှာပါဝင်ဆောင်ရွက်ပေးရတဲ့သူကျေးဇူးတင်ကြောင်းဦးကနေပဲဒီမြန်မာပိုင်းဌာနကသူကပြောကြခြင်းပါဟုတ်တမီးကလည်းတမီးတို့အခုလိုမျိုး view ပြိတ္တကြီးကိုရောတခြားနိုင်ငံမှာရှိတဲ့ပြိတ္တတွေရောအခုနိုင်ငံမှာရှိတဲ့ပြိတ္တတွေရောအခုလိုမျိုးတွေ့ဆုံပြီးတော့တမီးရဲ့ခံစားချက်လေးကိုပြောပြခွင့်ရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ဒီသတင်းပတ် idiom အင်္ဂလိပ်စာသင်ခန်းစာကဘာအကြောင်းများလဲမဆုမြမွေပြောပြပါဦးဟုတ်ကဲ့ပြောပါမယ်ရှင်ဒီအမေရိကန်မှာသုံးနှုန်းပြီးတော့ပြောနေကြတဲ့ idiom အသုံးနှုန်းများအင်္ဂလိပ်စာသင်ခန်းစာအစီအစဉ်မှာဒီတစ်ပတ်ကတော့ point ဆိုတဲ့အသုံးနှုန်းကိုသိရပါမယ်ဒေါ်လှလတန်းက George Crow နဲ့အတူတင်ဆက်ပေးထားပါတယ်ရှင်မင်္ဂလာပါ American သုံးနှစ်စာစီစဉ်ကနေကြိုဆိုပါရစေကျမလှလာတမ်းပါမင်္ဂလာပါ Welcome to English American Style I'm George Grow ဒီကနေ့ American သုံးနှစ်စာစီစဉ်မှာတမန်အဖြစ်အဖျားအချွန်အမှားလို့ဒီပေရတဲ့ point ကိုအခြေခံတဲ့ idiom အသုံးတွေကိုတင်ပြပြီးမှဖြစ်ပါတယ်ခုဘက်မှအောင်ဆုံးတင်ပြပြီးမယ် idiom အသုံးကတော့ A case in point ဖြစ်ပါတယ်စာလုံးပေါင်းကအေကတခု C A S C case ကဖြစ်ရတရားအရင်အင်းကအထဲမှာဒါမှမဟုတ်ရှိနေတာပတ်သက်နေတာပ
point point ကအဓိပ္ပာယ်မျိုးမျိုးရှိရမှာ noun နာမ်အဖြစ်သုံးရင်တော့အပြားအချွန်အစွန်းအငူအဆင့်အမှတ်အချက်လက်စသဖြင့်လို့ဖြစ်ပြီး verb ကရိယာအဖြစ်သုံးရင်တော့ညွန်ပြတာထောက်ပြတာခြုံမြတာတို့အဓိပ္ပာယ်ဖြစ်ပါတယ်ဒါကြောင့်စကားပိုက်ခုရဲ့ဓာတ်ရိုက်အဓိပ္ပာယ်ကတော့ဖြစ်ရတစ်ခုကိုထောက်ပြရရင်တော့လို့ဆိုလိုတာဖြစ်ပါတယ် idiom အဓိပ္ပာယ်ကလည်းဆင်နူတယ်လို့ဆိုရမှာပါတခုခုအကြောင်းစကားပြောရမှာဥပမာအဖြစ်ထောက်ပြရရင်ဒီဒီအကြောင်းနဲ့ပတ်သက်လို့ပိုပြီးရှင်းလင်းအောင်ပြောရမယ်ဆိုတဲ့အဓိပ္ပာယ်မျိုးနဲ့ယူနိုင်တာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်လို့ George Scoopy ရဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ Smoking is dangerous to one's health. A case in point is my brother John, who smokes 2 packs a day. He has lung cancer, and a doctor said he won't live long.ဆီလီတောက်တာလူချမ်းမာရေးအတွက်အန္တရာယ်ရှိတယ်ဆိုတာကိုတည်တည်အနေနဲ့ထောက်ပြရမယ်ဆိုရင်တော့ကျွန်တော်ညီဂျွန်ဟာဒီနေ့ဆီလီနှစ်ဘူးတောက်တယ်အဆုတ်ကင်ဆာဖြစ်လို့သူကြကြအသက်ရှင်နေတော့မှာမဟုတ်ဘူးလို့ဆရာဝန်တူဦးကပြောခဲ့တယ်လို့ဒေဗေရပါတယ်ဂျော့စကူပီးတဲ့ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ Smoking is dangerous to one's health. A case in point is my brother John who smokes 2 packs a day. He has lung cancer and a doctor said,He won't live long. ကိုဆက်လက်တင်ပြပေးမယ် idiom အသုံးကတော့ sticking point ဖြစ်ပါတယ်ဆက်လုံးပေါင်းက sticking sticking ကဒီနေရာမှာနာမဝိသေသနာ adjective ဖြစ်ပြီးထိုးထောင်ထွက်နေတာလို့ဒီပေးရပါတယ် point point ကအချက်လက်ဖြစ်ပါတယ်ဒါကြောင့်စကားပိုက်ခုမြိတ်ဓာတ်ရိုက်ဒီပေးကတော့ထိုးထောင်ထွက်နေတဲ့အချက်လက်ပေါ့ idiom ဆိုရဲသူဝိုက်ဒီပေးကတော့တဲ့ပေကြအမြင်ချင်းမတူမတိုက်ဆိုင်တာကိုဆိုလိုတာဖြစ်ပါတယ်ဒီသုံးမျက်ပတ်သက်လို့ George Scoopy ရဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ The sticking point between two labor unions is pay rates and working hours လို့သမတ်သမကတစ်ဖွဲ့ကြားသဘောမတူနိုင်တဲ့အချက်ကတော့လစာတိုးပြီးရင်းနဲ့အလုပ်ချိန်သတ်မှတ်ရေးနဲ့ပတ်သက်နေတယ်လို့ထိပေးရပါတယ် George Scoopy ရဲ့ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါThe sticking point between two labor unions is pay rates and working hours. Cool. နောက်ဆုံးတင်ပြပေးမယ် idiom အသုံးကတော့ score a point. ဖြစ်ပါတယ်။စာလုံးပေါင်းက S C O R E score ကအမှတ်ရတာ၊အောင်ပွဲရတာ၊အနိုင်မှတ်ရတာ။ A ကတခု P O I N T point ကအမှတ်အချက်လက်တို့ဖြစ်ပြီးစပိုက်ခုရဲ့ဓာတ်ရိုက်ဒီပဲကတော့အမှတ်ရလိုက်တာ၊အမှတ်ယူလိုက်တာဖြစ်ပါတယ်။အထူးသဖြင့်အာကစားမှာဂိုတကိုတွင်းလိုက်တယ်ဆိုရင်အမှတ်ရတဲ့အတွက်ကြောင့် score a point လို့ပြောလို့ရပါတယ်။ idiom ဆိုရဲတော့ဘိုက်ဒီပဲကလည်းကျမတို့မြန်မာဘန်းစကားအရအမှတ်ယူလိုက်နိုင်တာကိုဆိုလိုပါတယ်။ champion လိုက်တာတစ်ဖက်သားအထင်ကြီးအောင်လေးစားအောင်ပြောနိုင်တာကိုဆိုလိုတာဖြစ်ပါတယ်။ဒီသုံးမျက်ပတ်သက်လို့ George Scoopy ရဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ။ Our governor scored a point with the locals when he promised them he will workto reduce taxes. ကျွန်တော်တို့ပြည်နယ်အုပ်ချုပ်ရေးမှူးကအခွန်ငွေရွှတ်ချပေးရေးတွေသူကြိုးပမ်းလှုပ်ဆောင်မယ်လို့ပြောတဲ့အတွက်ကြောင့်ဒေသခံတွေကသူ့ကိုတိတ်ပြီးတော့အထင်ကြီးသဘောကျခဲ့ကြတယ်လို့ဒီပေးရပါတယ်။ George Scoopy ရဲ့ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ Our governor scored a point with the locals when he promised them he will work to reduce taxes. Cool English American style American tone နေစာစီစမတင်ပြခဲ့တဲ့ idiom အသုံးတွေကတော့A case in point, sticking point, score a point. တို့ဖြစ်ကြပါတယ်။ English American Style American သုံးအဓိကစာစီစဉ်ကို VOE မြန်မာပိုင်းရဲ့ Internet စာမျက်နှာပေါ်မှာသင်ခန်းစာစာဆုံးကိုစာသားနဲ့ဖော်ပြပေးထားပါတယ်။ဒီအစီအစဉ်ကို Video ကနေလည်းဖမ်းယူနှားဆင်နိုင်ပါတယ်။ VOE မြန်မာပိုင်းရဲ့ Website လိစာကတော့ burmese.voanews.com ဖြစ်ပါလေရှင်။ Thank you for watching.See you next time. English American Sign English အစီအစဉ်ကိုခုလိုကြည့်ရှုအားပေးတဲ့တွေလည်းအထူးကျေးဇူးတင်ပါတယ်ရှင်တဲ့ကိုကြည့်ကြသေးရခုကတော့ဒီတစ်ပတ်အတွက်နောက်ဆုံးအစီအစဉ်ထုတ်လွှင့်ပေးဖို့အချိန်ရောက်ပါပြီရှင်ကောင်းပါပြီခင်ဗျာဒီကဘာတဝမ်းကအမှုပညာရှင်တွေနဲ့ထင်ပေါ်ကျော်ကြားသူတွေရဲ့သတင်းတွေကိုပြောပြနေတဲ့တက်တန့်အောင်သတင်းလောကအစီအစဉ်အလှည့်ကြပါပြီ။မဟေးတန်နာကျော်ကတင်ဆက်ထားပါတယ်ခင်ဗျာ။
နာမည်ကျော်အမေရိကန်ဟာသအနုပညာရှင်ဂျုံရီဗာစာအသက်82နှစ်အရွယ်မှာပဲကြာသာပြီးနေကနယူးယောက်ဆေးရုံတရုံမှာကွယ်လွန်သွားခဲ့ပါတယ်ဂျုံရီဗာစာဟာသအနုပညာလောကမှာထင်ရှားတဲ့အရှိဆောင်အမျိုးသမီးတဦးဖြစ်တာကြောင့်သူကွယ်လွန်သွားတဲ့ပုံမှာသူ့ကိုချစ်ခင်မြတ်နိုးအားပေးတဲ့ပရိသတ်တွေအထူးကိုဝမ်းနည်းကြည်ခွဲကြရသလိုသူ့ရဲ့လှုပ်ဖော်ကံပြတွေနဲ့အနုပညာရောင်းရင်းတွေလည်းအထူးကိုဝမ်းနည်းခဲ့ကြရတာပါဂျုံရီဗာစ်ရဲ့ဟာသနော်ပြီးတော့ကိုကိုကိုလောင်မြောင်ဝေဖန်တတ်တာတွေရုပ်ရှင်ဂီတာဘက်ကအနုပညာလောကသားတွေအကြောင်းရွေးတဲ့တဲ့ဟာသလို့ပြောတတ်တာတွေကို250ကျောင်းအောင်သူတန်းပေါင်းများစွာကနှစ်ချိုက်သဘောကျခဲ့တာပါသူကပြီးခဲ့တဲ့သတင်းပတ်မှာဆောင်ဝင်စီမားလေချောင်းနဲ့ပတ်သက်ပြီးတော့ခွဲစိတ်မှုအသေးစားလေးတစ်ခုလှုပ်တော့မှရုတ်တရက်နှလုံးရောဂါဖောက်သွားလို့ဆေးရုံတင်ခဲ့ရပြီးတော့နောက်ထပ်ရက်အနည်းငယ်မှာပဲသတိပြန်မလဲလာတော့ပဲနဲ့ကွယ်လွန်သွားခဲ့တာဖြစ်ပါတယ်ဟောလိဝုဒ်ကနာမည်ကျော်သရုပ်ဆောင်တွေရဲ့အွန်လိုင်းပေါ်ကအင်တာနက်အကောင့်တော်တော်များများကိုဟက်ကာတွေကခိုးဝင်ခဲ့ပြီးတော့တချို့ရဲ့အဝိဗလာပုံတွေကိုအွန်လိုင်းပေါ်မှာတင်ခဲ့တဲ့ကိစ္စကိုသူတို့အနေနဲ့စုံစမ်းနေတယ်လို့အမေရိကန်ဗဟိုစုံစမ်းစစ်ဆေးရေးဘျူရို FBI ကပြောပါတယ်ဒီလိုမျိုးအွန်လိုင်းအကောင့်တွေခိုးဝင်ခံရတာကို FBI ကစုံစမ်းနေပြီမဲ့လည်းအသေးစိတ်ကိုလောလောဆယ်မှာဘာမှပြောကြတာမရှိသေးပါဘူးအွန်လိုင်းပေါ်မှာပြန့်ခဲ့တဲ့အဝိဗလာနဲ့အကျော်မော်ရီရဲ့ဓာတ်ပုံတွေထဲမှာတော့အော်စကာဆုရရုပ်ရှင်မြင်သမီးဂျန်နီဖာလော်ရန့်စ်လည်းပါဝင်ပါတယ်။ဟောလိဝုဒ်နာမည်ကြီးသရုပ်ဆောင်တွေရဲ့အကောင့်တွေထဲကိုအွန်လိုင်းကနေထိုးဖောက်ဝင်ရောက်တဲ့ဟက်ကာတယောက်ကခိုးဝင်ပြီးတော့သူတို့ရဲ့အဝိမပါတဲ့မလုံးမချုံဓာတ်ပုံတွေကိုခိုးယူပြီးတော့ 4chan ဆိုတဲ့ website ပေါ်မှာတင်ခဲ့တာဖြစ်ပါတယ်။အဲ့ဒီ website ကတော့ကိုဖါကိုဘယ်သူဘယ်ဝါဖြစ်တယ်ဆိုတာအမှန်ပြောစရာမလိုဘဲနဲ့ပုံတွေ video တွေတင်နိုင်တဲ့ website တစ်ခုဖြစ်ပါတယ်ရှင်။ခုနှစ်ရတာကာလာတွင်မှာ fashion designer ပေါင်း300ကျော်ကပါဝင်ပြီးတော့သူတို့ရဲ့လက်ရာတွေကိုပြသမဲ့2015ຫນွေဦးနဲ့ຫນွေရာဒီ style tip fashion လက်ရာတွေကိုတော့ညိုရမျိုးက Mercedes Benz fashion သတင်းပတ်မှာပြသနိုင်ဖို့အခမ်းအနားပြင်ဆင်သူတွေပွဲစီစဉ်သူတွေအပြင် designer model တွေနဲ့ makeup ပညာရှင်တွေ fashion ပွဲဖြစ်မြောက်ရေးအဖွဲ့သားတွေပြီးခဲ့တဲ့တစ်ပတ်လုံးအလုပ်တွေများနေခဲ့ကြတာပါအင်ဂျီဒီဇိတ်82မျိုးပါဝင်ပြသမှာဖြစ်ပြီးတော့အဲ့ဒီမှာတော့ BCBG Max Azaria အဖွဲ့ရဲ့ fashion ကုန်မှတ်ဒီဇိတ်နှစ်ခုလည်းပါဝင်တာပါ We start working on ideas about 9 months in advance so we start doing color concepts and then it's sort of you know it has to come together organically there's nothing that ကျွန်တော်တို့ကုမ္ပဏီရဲ့မျိုးပီဇာလို့ပြောလို့ရတဲ့ BCBG နဲ့ Harvey Ledger ဒီဇိတ်တို့ကိုပြမှာပါ BCBG အတွက်တော့ model တွေကိုတစ်နေ့လုံးပဲအင်းဒီတိုင်ဝေပေးခဲ့ရပါတယ်လို့ BCBG Max Azaria ကုမ္ပဏီအဖွဲ့ရဲ့ဖန်တီးရေးအရာရှိချုပ် Lubov Azaria ကပြောပါတယ် September 4ရက်နေ့ကနေပြီးတော့17ရက်နေ့ထိကျင်းပမယ် Mercedes Benz Fashion သတင်းပတ်ရဲ့ပထမဆုံးနေ့မှာတော့ဒီဇိုင်နာတာတာရှီရှိုးကြီးကခေတ်သစ်အမျိုးသမီးတွေနဲ့ live ဖြစ်တဲ့ဇာကာဝင်တွေကိုဖန်တီးပြခဲ့တာပါဒီဇိုင်နာရဲ့အစိတ်ကူးရင်ဆန်လာတဲ့လက်ရာတွေထဲမှာဇာဝတ်စုံတွေပန်ဒိုးဝတ်စုံတွေတွေ့ရပါတယ်အီတလီနိုင်ငံ Venice မြို့ကိုစိတ်ကူးတဲ့ပုံဖော်ပြီးတော့ဒီဝတ်စုံတွေကိုဖန်တီးထားတာလို့ဒီဇိုင်နာရှိုးကြီးကပြောပါတယ်အဲလိုမျိုးစိတ်ကူးတဲ့ဒီဇိုင်နာကသူ့ရဲ့ဝတ်စုံတွေကိုပန်းရောင်၊စင်စွဲရောင်၊ရွှေရောင်၊အပြာရောင်နဲ့ရေပြာရောင်တွေတုံးထားတာပါဂျပန်နိုင်ငံသားဒီဇိုင်နာရှိုးကြီးဟာအမေရိကန်ပြည်ထောင်စုမှာဖက်ရှင်ပညာသင်ယူခဲ့ပြီးတော့ညပွဲတွေ၊မင်္ဂလာပွဲတွေအတွက်ဂါဝင်ရှည်တွေ၊နာမည်ကျော်တွေ၊ကော်ဇော်နီခင်အခမ်းအနားတွေမှာပွဲတွက်ဝတ်စုံတွေဖန်တီးပေးတဲ့သူဖြစ်ပါတယ်။ဒီသတင်းမှတ်တွေ TV မဂ္ဂဇင်းစီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ VOA မြန်မာ TV သတင်းမှာပါဝင် VOA အာရှရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 7 ဂျူရူကနေပြီးတော့နေ့တိုင်းည9နာရီမှာအစီအစဉ်သစ်ကိုတင်ဆက်ပေးနေပါတယ်။နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထီကိုလည်းအချိန်ချင်းထပ်မံပြီးတော့ထုတ်လွှင့်ပေးနေပါရရှင်။ VOD TV Magazine အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။နောက်တစ်ခေါက်အစီအစဉ်မှာပြန်ဆုံပါအောင်မယ်ရှင်။